ညီမအမွေနဲ့ဒရက်ရှိဒရက်မဲ့ကင်ပြလို့ရတာကင်ပြလို့မရတာလက်ညှိုးထုံးပြီးကုန်ယူရမယ်ဟာရိုးရယုံကြည်မှုညီမအမွေနဲ့တေကိုထိမ့်သိမ့်ဖို့နောက်ကျနေပြီလားအကောင်းဆုံးဘယ်လိုထိမ့်သိမ့်လဲဒီကြားနေကိုဒီနေ့ဒီဗီဒပိတ်မှာဆွေးနွေးကြမှာပါကျွန်တော်ကမြို့သားထက်ပါ မနက်ကမှဒပိတ်ရင်ကျေးမှုကိုမြင့်တင်ဆွေးနွေးပေးနေတဲ့ဒေဗီဒပိတ်အစီအစဉ်ဖြစ်ပါတယ်ဒီကနေ့ဆွေးနွေးကြမယ့်အကြောင်းအရာကတော့ညီမအမွေနှစ်တေထိမ့်သိမ့်ဖို့နောက်ကျနေပြီလားအကောင်းဆုံးဘယ်လိုထိမ့်သိမ့်နိုင်ကြမယ်ဆိုတဲ့အကြောင်းကိုဆွေးနွေးကြမှာဖြစ်ပါတယ်ပထမဆုံးဆိုတာပြည်သက်တွေကိုဥဆောင်ဆွေးနွေးမဲ့သူတွေနဲ့မိတ်ဆက်ပေးကြပါတယ်ဆရာဦးခင်မောင်မောင်ဖြစ်ပါတယ
ီအစိုးရရဲ့ပြရိုက်ဆိုင်ရာအတိုင်ပင်ခံပညာရှင်နဲ့ဖြစ်ပါတယ်ဆရာဦးဖုံးတင့်ကျော်ပါတမိုင်းပညာရှင်နဲ့တမိုင်းသူတည်တည်သူဖြစ်ပါတယ်ဆရာမင်္ဂလာပါမင်္ဂလာပါဒီဘက်ကတော့ဆရာကြီးဦးရဲတွေးပါရုပ်သိမ်းနဲ့သဘင်ပညာရှင်ဖြစ်ပါတယ်ဆရာဒီမြမအမွေနှစ်ကိုအင်ဂျင်နီယာရှုထောက်ကနေဆရာဘယ်လိုနားလဲပါလဲဆရာအောင်ဆောက်ဦးဆိုတာကတော့ဟိုလုံခဲ့တဲ့နှစ်ပေါင်းများစွာကြာလာတဲ့ခါကျတော့လုံးဝဘာမှမကြံတော့ပဲနဲ့ဟိုပုံပုံကြာပြီးတော့မှမြေကြီးထဲမှာအုတ်မြက်လောက်ကြံတဲ့အဲရှင်းအောင်ဆောက်ဦးလည်းရှိတယ်ရှင်းအောင်ဆောက်ဦးဘယ်နှစ်ကြော်လာရင်တော့ရှင်းအောင်ဆောက်လို့ဆရာတို့သတ်မှတ်လိုက်ဒီရန်ကုန်မှာတော့ YCDC အဖွဲ့ကသတ်မှတ်တာတော့နှစ်100ကြော်တဲ့အဆောက်ဦးတွေကိုရှင်းအောင်လို့သတ်မှတ်တယ်လို့ကျွန်တော်တို့ကရန်ကုန်မှာတော့အလုံး100လောက်ရှိတယ်လို့ကျွန်တော်နားလဲပါတယ်တမိုင်းနဲ့ခြီလာရင်တော့နှစ်1000ခြီပြီးမှဟာတယ်လေလက်ရှိရှိနေသေးတယ်ဆိုလို့ရှိတယ်ဆိုတာလေကျွန်တော်တို့အဆောက်ဦးကြီးတွေမကြံမဲနဲ့ကျွန်တော်တို့ဒီအုတ်မြက်လောက်မြေကြီးထဲမှာအုတ်မြက်လောက်ကြံနေရတောင်မှပဲဒါရှင်းအောင်အမွေနှစ်အဆောက်ဦးပါပဲအဲ့တော့ဆရာအမွေနှစ်ကိုအင်ဂျင်နီယာတယောက်အနေနဲ့ဘယ်လိုတည်ရုပ်ဖွင့်မလဲကျွန်တော်ကအဆောက်အဦအနေနဲ့ဆိုတော့လူတွေနေထိုင်ဖို့တော့လည်းကောင်းเนาะအထိတ်အမှတ်တစ်ခုတော့တော့လည်းကောင်းเนาะဆောက်လုပ်ခဲ့တဲ့အဆောက်အဦရဲ့ကြံရှိတဲ့အစိတ်အပိုင်းနေဖူသမားဟာရှင်းအောင်အမွေနှစ်လို့ပဲကျွန်တော်တို့ကယူဆပါဟုတ်ကဲ့ဆရာမကြီးရောဒီအမွေနှစ်ကိုဘယ်လိုနားလဲပါရှင်းအောင်သူတည်တနာကသတ်မှတ်ထားတဲ့သတ်မှတ်ချက်များအရဒီရှင်းအောင်အမွေနှစ်ဆိုတာကျွန်တော်တို့ကတော့နှစ်ပိုင်းရှိပါတယ် tangible cultural heritage ခေါ်တဲ့ drug ရှိရင်ကျေးမှုအမွေအနှစ်နဲ့intangible cultural heritage ခေါ်တဲ့ drum mat ယဉ်ကျေးမှုအမွေနှစ်တနည်းအားဖြင့်ရုပ်ပိုင်းဆိုင်ရာယဉ်ကျေးမှုအမွေနှစ်စိတ်ပိုင်းဆိုင်ရာယဉ်ကျေးမှုအမွေနှစ်နှစ်မျိုးစလုံးကိုယဉ်ကျေးမှုအမွေနှစ်လို့သတ်မှတ်ပါတယ်။တမိုင်းပညာရှင်အနေနဲ့ဆရာဖုန်တင်ကျော်ရောဘယ်လိုသတ်မှတ်အမွေနှစ်လို့ဘိုးစဉ်ပေါင်းဆက်ခစ်ဆက်ဆက်မြန်မာနိုင်ငံမှာမျိုးဆက်တစ်ဆက်ပြီးတစ်ဆက်အမွေပေးလာခဲ့တဲ့လက်ဆင့်ကမ်းလာခဲ့တဲ့ဆက်လက်တည်ဆောင်နေတဲ့ဒီ drum ရှိရော drum mat ရောဟာကျွန်တော်တို့မြန်မာနိုင်ငံရဲ့ကြည့်ကြည့်မှုအမွေနှစ်တည်ပါအဲ့တော့ဆရာကြီးရောဒါအမွေနှစ်ကိုဘယ်လိုအသေးပဲဖွင့်ပါလဲဗျအဓိကထားတဲ့ညာကတော့ဒါperforming art သဘင်ပညာတွေပဲဖြစ်ပါတယ်ဟုတ်ကဲ့သို့တော်လည်းပဲဒီသဘင်ပညာတွေကိုလည်းစောင့်ထိန်ဖို့ကတော့အင်မတန်မှအရေးကြီးလိုအပ်နေတယ်ဆိုတဲ့အကြောင်းတွေ့ရှိရပါတယ်ဟုတ်ကဲ့ဆရာကခုမှမြင်တဲ့အတိုင်းပဲရန်ကုန်ရဲ့အမွေနှစ်တွေပေါ့ဒီအဆောင်တွေဆက်တွေ့ရဒါရီယာမြမအမွေနှစ်လို့ဆိုမလားကိုလိုနီအမွေနှစ်လို့ပြောနိုင်မှာဒီအဆောက်အဦတွေကမြမရိုးရာအဆောက်အဦတော့မဟုတ်ပါဘူးကိုလိုနီခစ်ကဆောက်ခဲ့တဲ့အဆောက်အဦတွေဖြစ်တဲ့အကြောင်းလားကျွန်တော်ဒီမှာကနုတ်တွေပါလို့ကျွန်တော်တွေ့နေတာဒါကျွန်တော်တို့ဟိုဒီ Greek to Roman တို့အဲ့ဒီခစ်တုန်းကတုံးခဲ့တဲ့သူတို့ order တွေ Greek or Doric တို့ Ionic တို့ဒီ order မျိုးဟုတ်လားဥစ္စာအဆောက်အဦတွေဥစ္စာတွေပါเนาะကျွန်တော်မြမကနုတ်ပန်းမဟုတ်ပါဘူးဒါတွေကိုကျွန်တော်တို့ထိမ့်သိမ့်ဖို့လိုသလားဘယ်လိုထိမ့်သိမ့်ကြမလဲကျွန်တော်ဒီအဆောက်အဦကိုဘာဖြစ်ဆက်သုံးမလဲเนาะအရင်တော့ဆောက်ခဲ့တာဘာအတွက်ဆောက်ခဲ့တာလဲအခုအဲ့ဒီ function အတိုင်းဆက်သုံးနေသေးသလားဆက်သုံးမဲ့ function နဲ့ kait တယ်ဆိုလို့ရှိရင်တော့ပြုပြင်ထိမ့်သိမ်းဖို့လိုအပ်ပါလိမ့်မယ်ယဉ်ကျေးမှုအမွေနှစ်ပစ္စည်းအနေနဲ့သတ်မှတ်ထားတယ်ဆိုလို့ရှိရင်တော့ဒီဟာကို exterior feature ကိုမပြောင်းမဲနဲ့အတွင်းထဲက function ကတော့ပြောင်းရင်ပြောင်းသွားပါလိမ့်မယ် exterior feature ဆိုတာဘာမှလို့ဆိုရင်အပြင်ပိုင်းအတွင်းတရံကိုတော့ဟုတ်အပြောင်းလဲပဲနဲ့လုံးဝပြောင်းလဲလာလို့ရှင်ဒါကြီးကဟိုလုံးဝအစ်စ်လို့ပြန်ဖြစ်သွားပါလားထိမ့်သိမ့်တဲ့ပုံစံကနီလန်းတကြမထိမ့်သိမ့်မဲနဲ့အဟောင်းကိုဖျက်လိုက်တယ်အစ်စ်ပုံစံထိုးလိုက်တယ်အရင်ချင်းမှုအမွေနဲ့အများကြီးဆုံးရှုံးသွားတယ်အဲ့တော့ဆရာမကြီးကလည်းဒီတာဝန်တွေကိုဝန်ထမ်းအကြီးကဲတယောက်အနေနဲ့ထမ်းဆောင်ခဲ့တယ်ထမ်းဆောင်ခဲ့ရဆိုတော့ဒီပြီးခဲ့တဲ့စစ်ဆွေးလက်ထက်မှာလုပ်ခဲ့တဲ့တချို့လှုပ်ဆောင်မှုတွေပေါ့နော်ဘယ်လောက်တာဝန်မဲ့ခဲ့တယ်ကျမတို့ကယဉ်ချင်းမှုဝန်ကြီးဌာနအပိုင်းကလည်းအရန်ကြေပြန့်တယ်လीဟိုစောစောကပြောသလိုဟိုလူသားမပေါ်ပေါက်ခင်ကျမတို့ကဟို primate တွေစ
ชาพุยตุ้ยเสียได้อปายอันนี้มาเจ้าเขเจเขตันเขเขเสร็จๆดีไอ้ไอ้อปายที่อยู่ตาวงอยู่เนี่ยก็ดีหาเรามาตลอดมานายมันนี่ป่ะเนาะจมารู้ดียินเจมุ่งวินฐานะเบกก็รอโคโลนิเขสร้างองค์โหเท้งๆบ่อปายมาเบลุมาตาวงอยู่ไหนซ้อเนาะบ่ใช่แก่บ่ยินเจมุ่งวินฐานะเยคุณน่ะตั้งมาได้บ่าวแท้มาดิโคโลนิเขสร้างองค์เนี่ยโหเท้งๆอย่างตาวงมาป่าว เนาะแกนั่งยังงงมาส่องลูกเนี่ยเราไปแล้วเนี่ยเราเฮ้ยแต่ยาหรือเราแต่พี่แม่เลยไอ้ตะบีลงอันใดด่านเนี่ยเชี่ยห้องตู้เดือดนะลงงานใส่ฮะเท่าเนี่ยฉีดเท่าเนี่ยฉีดชิบะส่วนเราอย่างงงตะคู่ได้บ่เว้ยอุซาปีนิมล่ะนะจันเนี่ยดีใจเนี่ยปีเนี่ยมาชิเนี่ยเด้มวยเจมูมวยเนี่ยระคายเจมูมวยเนี่ยปิวเรียเนี่ยปิวอะไรเอาอปอมมาส่วนเลยเป็นยาเอว่ากงบ่าวยาวยันส่วนเราย้ายไปเดินไปลงหอชั้นปีเนี่ยได้มาเลยด้วยเนี่
ก็ไอ้ล่ะก็มาช่วยพยายามเปลี่ยนไปเลยเออพูดแล้วเนี่ยดีถ้าเราเผาตาอูတော့จมาแล้วลงมาไม่ได้ปุ๊ดาเดเวลลอปปิ้งชูรองก็บลาไปจิจิเอ๊ะเหมียวอูเหมียวผัดไปเผาเลยสุกระเดะแกพยายามเลยลุอองช่องเลยท้าบ่าတော့เนาะแล้วชีฮองซ่าอองนี่ลุอองช่องมาเลยลุเปล่าไปแม้เนรันจะท้าม้องนี่จมารู้ไฮบริดซินสิเลยดีတော့ชีฮองซ่าอองสุดา ตาชีมาคันกันอยู่เปียวจ่ายหน่อยเลยทีเดียวดีโลเบอันเรกาเวบ่ด้วยลงว่ามีท่านั่นก็ไม่ใช่เด่นอ่ะมันบาลีโอเคเนาะแล้วลงว่าหมายอยู่ในเฉพาะบังกันพยาธิกูเปลี่ยนจินดูเปลี่ยนเปดาช่วยตังค์นี่แกเปดาตรงนี้อึดดิตองนาเอาอยู่แล้วกูอะคูตาวันชีได้ปกติจะช่วยแล้ววงคันมาเลยตูโลเปลี่ยนเส้นเนี่ยไปนี่ดิมาแกดาเราตูโลแล้ววงคันจ้าบ่ายังก็มาช่วยพยาธิซาวนั่นนี่เปลี่ยนเปดาตะแกอมวยนี่แลยาดิส่งส่งตัวได้ตุ๊บยาเน
ကိုလည်းပြင်လိုက်တာဟိုမှာအနောက်နိုင်ငံပုံစံပြင်တာမဟုတ်ဘူးလေဟိုတချို့ကျွန်တော်ဂျင်းမှုပုံစံပဲပြန်ပြင်တာပဲကျွန်တော်နားလေတာတချို့ကိုလိုနီခေတ်ကလက်ရတယ်သူတို့မကြိုက်လို့ပြင်ပြတဲ့ဆိုပြီးတော့ကိုလိုနီခေတ်လက်ရဦးတော့ဖြုတ်ပြီးတော့ကျွန်တော်တို့ပြရိုက်ထဲမှာတော့ထည့်လိုက်တယ်ဟုတ်ပါတယ်အဲ့ဒါတော့ဟုတ်ပါတယ်ဆရာဦးဖုန်းတင်ကြကျွန်တော်အမွေအနှစ်တွေနည်းနည်းများဆိုလို့
จงอินดีเลชิบายเนี่ยอะไรเลยตัวชูมิวฮองเนี่ยมิวดรายน์ทุกคนว่าปีกันเนี่ยเนี่ยตรงเดลีเดตด้วยมากลุ่มมาบีย้อนอะไรเลยเนี่ยแต่แต่บีมิวมาไต่สับบุมิวปูย้อนเลยเดว่าตัวเดียวดีนะพี่ว่าเองก็แค่วันนี้นั่นเราคงเนี่ยที่เป็นตรงเดลีเดลานเนี่ยไอ้มาไอ้พ่อมามิวฮองอ่ะเนี่ยต้องเลี้ยงกูสิเดทุกคู่ที่ชาติหน้าเลยมาที่เขาทิ้งทิ้งสับชอบบุสิกอ่ะทิ้งสิกได้สุดอ่ะพี่ละบุมูลานะมามูลานะน่าเลยเดสกลุ่มตัวนู้น
ကျေးဇူးတင်ပါတော့ဆရာကြီးရဲ့တွေ့ရကနဒရမ်မဲကိုပူအာတန်တယ်အတို့ကကိုကိုရိုင်းလည်းဒီရင်ချေးမှုအမွေနှစ်တွေကိုရိုင်းထိမ့်သိမ့်ဆော့ဆော့တဲ့အလုပ်တွေလုပ်နေတယ်အဲ့တော့ကျွန်တော်တို့ဒါတွေလုပ်နေရင်တန်လန့်နဲ့အခုလက်ရှိအခြေအနေကိုကြည့်လိုက်မယ်ဆိုရင်ဘလောက်ပြောင်းလဲကုန်ဘလောက်ဆုံးရှုံးကုန်ကျွန်တော်တို့တပင်းဘက်ကပါမယ်တပင်းမျိုးမျိုးဘက်ကဆိုင်းစားအနေပါလေအဲ့လိုရုပ်သိမ်းperforming arts ကတော့တော်တော်လေးဆုံးရှုံးတယ်ဆုံးရှုံးတဲ့ပေတွေသူကမင်းပင်နေတဲ့သဘောပဲရှိတယ်ဘုံကပပျောက်တဲ့သဘောတော့မရှိဘူးကျွန်တော်တို့လောကပေါ့လေတပင်းတွေကသူတို့ရဲ့အယူဆကဒီစီးပွားရေးအောင်မြင်မှုပဲဒါပဲအဓိကထားပါတယ်မျိုးရတပင်းလူပညာကိုထိမ့်သိမ့်မှုအပိုင်းကြတော့တော်တော်လေးအားနေခဲ့ပါတယ်နှစ်ပါးသွားကန်းဆိုရင်ကိုင်ငိုးကိုသူကတပင်းထိမ့်သိမ့်မှုမျိုးရထိမ့်သိမ့်မှုတော်တော်လေးတာဝန်ကျေပြီလို့ရထင်တယ်ယူဆတယ်သို့တော်လည်းပဲအဲ့နှစ်ပါးသွားကမှကျွန်တော်တို့ဒီဆိုင်းဝိုင်းကြီးနဲ့ပဲနော်တွဲဖက်ပြီးတော့ကပြမယ်အစားအဲ့ကျွန်တော်တို့နိုင်ငံသားဒူရီယာတွေစခစ်ဘော်ဒူရီယာတွေတုံးနေခဲ့တဲ့အတွက်တုံးခဲ့တဲ့အတွက်ဒါတော်တော်လေးကျွန်တော်အမြင်မှာမျိုးရပြက်ခဲ့တယ်လို့ထင်ပါတော့ဒီနေ့ခေတ်အနုပညာရှင်တချို့ကဒီရှေ့ခေတ်အနုပညာနဲ့ဒီနေ့ခေတ်เทคโนโลยีพวกนี้ปัญญาฤทုံးပြီးတော့သူတို့ပေါင်းစည်းရယ်ဆိုပြီးတော့အစိုးရအနုပညာရှင်တွေလုပ်တယ်လေအဲ့ဒါတွေကြတော့ပေါင်းစည်းတဲ့လက်တွေ့ကြတော့တိတ်အားနေပါလေစီးပွားရေးအောင်မြင်မှုအတွက်ပဲပုံများတာပဲဆိုကြပါစို့ဗျာတညာလုံးတနာ ਈ လောက်ကတော့နောက်ပိုင်းစုံငုပ်ပြောဇာတ်ကြီးတွေကပြပါလို့အဲကျွန်တော်တို့ညွန်ကြားရတယ်ပေါ့မေတ္တာရခံသို့တော့မအောင်မြင်မှုဘယ်သူမှပဲတပင်းဖွဲ့မှမလုပ်ခဲ့ကြဘူးပေါ့လေ
เออตาวันอยู่ได้หลุดเตียวอนเนี่ยตาวันไม่จี้แค่อยู่แล้วเปล่าเลยอ่ะเออนี่เราเปล่าเลยไม่เอาจนเราจนเราซีโอเกอพอซีโอเออจนเรามาอานามชีเจดีมากกว่าซ่าอูนี่เปลี่ยนได้หาดิสมัยอยู่จนเรามีแบบกรรมมาจนเราอสุยาเปลี่ยนได้พี่แกเสียอสุยาแม้หลุดเปลี่ยนได้หาดิอ่ะตัวเราเปลี่ยนทั้งทีเนี่ยหลุดเปล่าแต่ว่าแต่แกนั้นจะเราไม่นี่ดิซ้องๆตัวละดีนี่แหละมาเสียหลุดตรงตัดชีฮาวเลยาวเปลี่ยนได้หรือว่า ชีฮาวเลยาวเปลี่ยนได้หรือว่าหลุดได้ไม่ได้แกนั้นจะเราไม่นี่ดิซ้องๆตัวละดีนี่แหละมาเสียหลุดตรงตัดชีฮาวเลยาวเปลี่ยนได้หรือว่าหลุดได้ไม่ได้แกนั้นจะเราไม่นี่ดิซ้องๆตัวละดีนี่แหละมาเสียหลุดตรงตัดชีฮาวเลยาวเปลี่ยนได้หรือว่าหลุดได้ไม่ได้แกนั้นจะเราไม่นี่ดิซ้องๆตัวละดีนี่แหละมาเสียหลุดตรงตัดชีฮาวเลยาวเปลี่ยนได้หรือว่าหลุดได้ไม่ได้แกนั้นจะเราไม่นี่ดิซ้องๆตัวละดีนี่แหละมาเสียหลุดตรงตัดชีฮาวเลย
ဆရာဘယ်လိုမြင်လဲကောင်းတယ်ဘုရားလည်းမကြိုက်ပါဘူးမကြိုက်ဘူးဆိုတော့ဒါကြတော့ဟိုလွဲနေလားဆရာပွင့်ဝင်နေလည်းပြောလို့ရမှာဘာဘာပြောလို့ရမှာအာနာရှိတဲ့လူကဆာနာအတိုင်းဖြစ်သွားတယ်လို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဆရာဟောတာနဲ့ပတ်သက်ပြီးတော့ထပ်ဖြည့်ပြောဆရာဆိုတော့သမိုင်းပညာရှင်တယောက်နေတဲ့မကန်နဲ့ပြုပြင်ထိသိမှုမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့အမွေနဲ့ဆုံရှုံမှုရှိတော့ပုံပဲ့မှုရှိပုံသွားတာရှိတော့တချို့အရာတွေကစိတ်ပူကိုကောင်းတော့မှအေးရပြီဒါဆိုလည်းကျွန်တော်အမွေနဲ့ပဲအမွေနဲ့ဘူးကောင်းကြိုက်ဝမ်းနတ်မတောင်ပုတ်ပါတောင်ဒါတွေကိုဆရာဘယ်လောက်ထိထိသိမှုလို့လဲဘယ်လောက်ထိစိတ်ပူလဲတချို့ဟာတွေကတော့နောက်ကျသွားပြီကျွန်တော်တို့ဘလို့မှအဖတ်ဆက်မရအောင်ဖြစ်သွားပြီအေးရတွေကနောက်ကျနေပြီအေးရတွေကလက်ရှိအေးရတော့နောက်မကျသေးဘူးဒါပေမဲ့အချိန်တည်းလေးကျန်နေသေးတယ်ပေါ့ဒါဝိုင်းဝန်းပြီးဆယ်ဆောက်ချင်းကြောင့် ARV ကြီးတင်ကောမတော့တင်ကောတော့ကွင်းနောက်ဆက်တွဲအကျိုးဆက်တွေကရေရှားပါမှုစိုက်ပျိုးရေးရိတ်ခါဒါတွေအကုန်ထိခက်ပဲဆိုတော့အစိုးရဘိုင်းရောပြည်သူဘိုင်းရောအမှတ်ထက်တဲ့တတိထားပြီးဟိုတဲတဲလေးကျန်နေတာပေါ့အချိန်ကဟုတ်ထိမ့်သိမ့်ဖို့ဆမရောဖြစ်ပြောရစီဟုတ်ကဲ့အဲ့အချိန်မှာကျွန်မသတိပြုမိတာလေဒီကိစ္စကဘလောက်ပဲအစိုးရနဲ့ဒီပြင်တခြားနိုင်ငံခြားနဲ့စာချုပ်ချုပ်ထားတော့လဲပဲပြည်သူတွေအကုန်လုံးတက်တက်ကြွကြွပါဝင်ပြီးတော့ဒါကိုကန့်ကွက်လိုက်တဲ့အခါဒါအတိုင်းအတာတစ်ခုတော့အောင်မြင်မှုရသွားတာတွေ့ပါတယ်အခုနပြောတဲ့ယဉ်ကျေးမှုအမွေနဲ့ထိမ့်သိမ့်တယ်ဆိုတာမှလည်းဒီဆရာကြီးပြောတဲ့ TCH ICH TCH နှစ်ခုစလုံးမှာပြည်သူတွေဟာပြည်သူတွေကိုယ်တိုင်ထိမ့်သိမ့်ရမယ်ဆိုတဲ့အသိကိုကျွန်မတို့အများကြီးပေးဖို့လိုပါတယ် ARD မြင့်ဆိုရင် Natural Heritage ပေါ့နော်အဲကျွန်မတို့ Cultural Heritage တော့မဟုတ်တော့လည်းပဲပညာပေးရမယ်ပညာပေးရမယ်ပြရစပညာပေးရမယ်ဆိုတော့ဒါအကြောင်းကတော့စမယ်ဒါပေမဲ့ကြည့်လာပြီဖြစ်တဲ့လူတွေလည်းလွှတ်ထားလို့မရဘူးဟိုကလေးတွေကဘာမှတောင်းဆိုတတ်တာမရှိသေးဘူးဆိုတော့ဟိုရက်တွေရွာတွေကြေးရွာတွေအထိ community ဘောင်းဆောင်ကိုပေါ့နော်ကြဲကြဲပြတ်ပြတ်ကွင်းဆင်းပြီးအသိပညာပေးတာကိုတော်တော်လုပ်ရပါမယ်ခုနကျွန်တော်မြင်သားမမြင်သားမှဒီတောင်ပြုံးနှက်ပွဲဒါလည်းကျွန်တော်တို့ရဲ့အမွေအနှစ်တွေပဲမှန်ပါတယ်ခင်ဗျာပါကိစ္စတွေရောထိမ့်သိမ့်မှုလို့လားအခုတိုင်းပုံစံတော့ပြောင်းလာပြီလားထိမ့်သိမ့်စရာလည်းမလိုဘူးသူကလည်းသူဆက်သွားမှာပဲတော်တော်လည်းပဲကျွန်တော်ယူဆတာကတော့တောင်ပြုံးရဲ့နတ် worshiping ပါလေနတ်ကိုယ်ခွင့်မှုနဲ့အဲ့လိုနောက်ပွဲဆိုတာတိရကရတွေကတော့ကျွန်တော်ထင်ပါတယ်နောက်ပတ်နောက်ထပ်နှစ်ပေါင်းရာချီပြီးတော့ဆက်ပြီးတီစီအောင်ပါပဲဟုတ်ကဲ့ကျေးဇူးပါကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းကတော့မြမအမွေနှစ်တွေထိမ့်သိမ့်ဖို့နောက်ကျနေပြီလားအကောင်းဆုံးဘယ်လိုထိမ့်သိမ့်နိုင်မလဲဆိုတဲ့အကြောင်းဆွေးနွေးနေတာပါဒီဆွေးနွေးမှုနဲ့အတူသတင်းပေးပို့ချက်တစ်ခုလည်းအားလုံးကြည့်ရှုကြပါဦးမြန်မာနိုင်ငံဟာနိုင်ငံတစ်ခုရဲ့ဖြတ်သန်းမှုသမိုင်းနဲ့ခန္ဓာထော်မှုကိုပြသနိုင်တဲ့ရှေးဟောင်းသမိုင်းမွေနှစ်များစွာကိုပိုင်ဆိုင်ထားတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။သမိုင်းမွေနှစ်လို့ဆိုတဲ့အတွက်ဒွက်ရှိဖြစ်တဲ့တဘာဝရီမီတောတောင်အဆောက်အုံစီရီဖျားနဲ့လက်မှုအမှုပညာတွေအပြင်ဒွက်မဲ့ဖြစ်တဲ့တပင်ဂီတဘာသာတရားနဲ့ရိုးရာဓလေ့အတွေးခေါ်တွေလည်းပါဝင်လာပါတယ်။အဲ့ဒီထဲမှာဒွက်ရှိဖြစ်တဲ့အဆောက်အုံစီရီဖျားတွေကပုံပြီးသတိထားမိစေတာပါ။ဒီကနေ့အချိန်မှာတော့အဲ့ဒီအမွေနှစ်တွေဟာအစိုးရတွေပါဝင်ပြည်သူလူထုရဲ့တမိုးထားထိန်းသိမ်းဆောင်ရှောက်မှုအားနည်းတာနဲ့အကြောင်းမျိုးမျိုးကြောင့်မိမ့်မိန်ပြောက်ကွယ်တော့မယ့်အနေနဲ့ရင်ဆိုင်နေရပြီဖြစ်ပါတယ်။နိုင်ငံတကာမှာလည်းအဲ့ဒါမျိုးတွေထိန်းသိမ်းနေတယ်ဆိုတော့ကျမတို့လည်းမြင်နေတယ်တွေ့နေတယ်ကြားနေတယ်။ဒါပေမဲ့ဒီပမာပြည်မှာကအဲ့လိုဟာမျိုးတွေကိုလွယ်လင်းတကူဖျက်ဆီးနေကြတယ်။လွယ်လင်းတကူတွေလုံးပြစ်နေကြတယ်။အဲ့ဒါမျိုးတွေကျမတို့တွေ့ရတယ်။ကမ္ဘာမွေနှစ်များရမုံငွေဖွဲ့ကထုတ်ပြန်ထားကြရာအရှရရဲ့စိုးရင်စရာအခြေအနေနဲ့ရင်ဆိုင်နေရတဲ့ရင်ကျင်းမှုမွေနေ့ဆယ်ခုဆင်းမှာမြန်မာနိုင်ငံရဲ့အမြောက်ဦးမြို့ဟောင်းလည်းပါဝင်နေတယ်လို့ဆိုပါရယ်အစိုးရဝန်ထမ်းတွေရဲ့အကျင့်ပြတ်ချစားမှုနဲ့ခီးသွွားလုပ်ငန်းတွေရုတ်ချီးမြင့်တက်လာတာကလည်းရှင်ဟောင်းသမိုင်းမွေနေ့တွေပျက်စီးဆုံးရှုံးမှုအခြေအနေတည်းရဖြစ်လာတယ်လို့ဆိုပါရယ်မြန်မာတိုင်းနိုင်ငံလုံးမှာရင်ကျင်းမှုမွေနေ့ဒေသ46ခုရှိပြီး
အဲ့ဒီတွေကချင်းပြည်နယ်အတွင်းကနမတောင်နဲ့ကချင်ပြည်နယ်အတွင်းကအင်ဒိုဂျီကန်တို့ကိုကမ္ဘာယဉ်ကျေးမှုအမွေအနှစ်နေရာတွေဖြစ်ဦးစားပေးအစ်စင်ထဲမှာထည့်သွင်းထားတယ်လို့သိရပါဗျာ။ ဒီဗီဒီဘိတ်စီစဉ်ပြန်လဲကျေးဇူးပါတယ်။ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းအရာတော့ညီမအမွေအနှစ်တွေထိမ့်သိမ့်ဖို့နောက်ကျနေပြီလားကောင်းဆုံးဘယ်လိုထိမ့်သိမ့်ကြမလဲဆိုတဲ့အကြောင်းဆွေးနွေးနေကြပါ။ဒီနေ့စီစဉ်ပတ်သက်ပြီးတော့ ဘွဲကောင်းတို့ချက်တွေဖြစ်ဖြစ်ဘွဲလုံးကိုချုပ်ပြီးဖြစ်ဖြစ်ကာတွန်းနဲ့သေဖို့တင်ဆက်မဲ့ကာတွန်းဆွေရုပ်ဖြစ်ပါတယ်။ဆွေးနွေးမှုတွေမစခင်ပအဝင်ဆွေးနွေးမဲ့ပြည်သက်ပြောရှိနေပါတယ်။ရင်ကျင်းမှုအမွေအနှစ်တွေထိတ်သိမ့်ဖို့ဆိုရင်ကျောင်းစားတင်ညွန်တန်းတွေမှာထည့်ပြီးတော့ကျောင်းငငယ်ရထည့်ပြီးတော့ပြောင်းလဲတင်တယ်။ပြီးလို့ရှိရင်အဲလူငယ်တွေနဲ့အဲဒီကလေးတွ
pebo awareness pebo malu la bo no lo ba de kuna tamii pyo da mhan ba de policy makers si u saung bi do ma di u ma so yin ji mu win thana taw won shi tu de bo no upama pe ya yin do adi athi yauk song lo lo de phit pyet ni da di piu tong myo bo han lin bait tano tayi khit ya di tong myo wo jama ro wa di yauk wuthu bai san ya pye pyin thain thain mu de lou ja de da bi me di tu ro ya hnyon cha jet thae ma community Kani, Pubang Pau Yame, Lupiore, Dine, Becata, Utore, Puerema, Ditesaya, Mutomua, Didaga, Mumi, Mubariba, Padova, Didagani, Nane Tamutamu, Timu Luma. Oh, they bought the Didagani, Cleo, Lungeo, Lulapeo, Lugibeo, Yuelimu Lutio, Yabi, a season, Luabare, Burante, Unama, Tadane Nata, Diga, Natama Tebiama. Pajon Letro, Burante, Nataka. ကျွန်တော်တို့အဲ့အရွယ်လေးမှာတို့တိနာလဲတော့လုပ်ပေးမှာလူကြီးပိုင်းအထိပါမယ်ဟိုကြောက်ချောက်ခေတင်းကြိုင်သူ့အပေါ်ပြူကြီးခေတင်းကြိုင်သူ့အပေါ်ပြူတန်ခေတမိုင်းမတည်မီခေပြီးတော့မှပြူနိုင်ငံခေအဲ့လိုတင်းကြိုင်နေတာတုံးလေးတစ်ဖြစ်နေဇွာရီယလူတွေကအဲ့ဒါတွေကိုတူးဖို့ပြီးရောင်းစားပြစ်တာကိုကျွန်တော်တို့ဒါကကတချို့ဟာတွေကကျွန်တော်တို့အဖတ်ဆယ်လို့မရတော့ဘူးဆိုတာကြီးခေတန်ခေတင်းကြိ
กันยาวแต่โอชูอีไปยังเลยลูกไปบุลูเลยแต่พักกันเลยจะเราเปลี่ยนใจท่านอะไรบ่เนาะตู้เว็บยามาตันรูมยามาทีวีรูที่ตื่นสารวันนี้ตาลีดูแม่มาถูกเปลี่ยนใจยาวลูกไปบุลูบาร์เลยแต่พักกันเลยผมยูปี้อาเซียนดาร์ยักษ์กว่าเดียร์ลูเซียนดาร์เนี่ยจีวาเซียนดาร์อยู่สาวุนี่ยี่ลีน้ำมาอ๋อลิมิลาอ๋อลูกไปไหนบุรีลูบาร์อู้พี่อะไรฮาร์โรอะไรไปโอ้เราต้องดีกันต้องอายารอสาวุนี่ยี่แค่เด็ดด้วยด้วยรูนี้เลยพี่เช่นน่ะมาจนเราว่าพี่โอ้เจ้าชอบกินยังไงพี่จีกินยังไงพี่ตังกินยังไงจนเราอันยังช่วงๆเนี่ยโอเคจำเราเนี่ยก็ลายลูเรศรอเนี่ยมาก็เสียคุณอาพี่ตัวลูกเว้ยสาวเนี่ยจะเอาชีเลยแต่ชอบมีบาร์ดจ้ารอปีนี้มาตัดจ้าบุแต่ไม่หูเปลี่ยนมีรอเพื่อสวดเตมีแม่สูรเชนมีบาร์ดอะไรชอบมีบาร์ดอะไรสามตัดบุขลิ่นอะไรตุ้งเงินเดินเล่ามากว่าตัวลูกก็ภาษีแม่สูรเชนหูสาวเราก็งพัฒน์ตัวเองมาหูบุเนาะเด็กเอลูมีอาปัตมาเรียนดูดีอะไรมาอ๋อหายเท่าไรแม่สูรเชนอ๋อที่เนี่ยทีเนี่ยตัวบ่เนาะเนี่ยมาชื่อจะคลีเลยตัวอาเซียนเบียมุชิบามลาบ่เนาะจะมาตัดเชือกที่จีนรู้ว่าใช่จีบีโร่ได้ด่าอันนี้เนี่ยยานงบีอาเซียนเบียมุโร่เช็คเช่นยาจีมาจามาบ่เลยแต่แม้จันโรมิวเนตโรมิวเนมาโรที่ฮะอาเซียนเบียมุยานเนี่ยบ่เลยอุ้มว่าอันนี้เนี่ยพี่ว่าเองจันโรใจถูกมิวเนตที่อุยายมีใจกระตาลูบีทาร์เชคิมิวฮองอีที่มิวฮองอีก็ที่พิวเคปูด้าอยู่บ่ได้ยาชิมัวที่มูราดันเจ้าหน้าบ่ว่าอยู่เอ็มาตัวเจ้าว่าตัวเพื่ออะไรก็เสียนี่ทำไมเนี่ยยิ่งจิ้มหัวเรียวตัวตุ้งเสกเดนเนตุ้งตุ้งเสกเดนเนตุ้งเปรี้ยวท่าละเชี่ยวพิสิริตุลุเชียงมาพิสิบินเนี่ยยามาสามินเนี่ยแต่เสียงยาลุจิลลาเปรี้ยวแต่นั้นนั่นมาโอ้เดี๋ยวบอกพันนายเนี่ยเนี่ยเชี่ยนี่ตัวชูเนรีมาสิเดตัวชูเนรีอะไรไม่สิเดบอกดูดูจนเราว่าเราว่ามันเราเวทไทยสีรูปเชื่อต่อไหมเสียดีแค่ตีตีลีเสียไปคลิลิวตัวอยู่เสียอุติบิวสวยนุ่ยเนาะแต่แค่นั้นตอนวันศุกร์คุณอาเปรี้ย
wara chama le duri luji le luto ama le deke chi le chao siama piyo uno. Mo piyo jine le guna jono achi miya le lupa piyo la. Ro jono ro muwara chama le apanya ro muwara ma ro pa le tuwa. Amiyo ta yiji mu amu ini teng teng sao shoyi. Amiyo ta tamai sao shoyi. Polisi banya ara pa le. Nanga noa tawon pita lo lo pa ngui shi le poku le. Turo ku le di tamai di yiji mu di achi ga ma shi be ne. Ho sabi aya jadu ne tawon ne lo pa ngui jala shi le. ဒီလူကြီးတွေကိုလည်းဘုံမှန်တင်တာမျိုးပြောတော့ဆရာအောင်ကလေးပဲထိမ်းလားလူလက်တွေထိမ်းလားလူကြီးတွေထိမ်းလားမူဝါဒချမှတ်သူတွေထိမ်းလားဆရာဘာဖြစ်ပြောလို့ရမှာဝေယန်ဒက်ကတော့အကုန်လုံးအတွက်လိုအပ်တယ်လို့ကျွန်တော်ယူဆပါတယ်အငယ်ကနေစာယူအောင်ပေါ်လစီတာဝန်ရှိတဲ့လူတွေဒါပေမဲ့ငွေချေးသုံးဆွဲမှုနဲ့သူတို့ဆင်းရဲတဲ့အခြေအနေနဲ့ဒါတွေရောစွာငွေချေးသုံးဆွဲမှုလိုတယ်အောက်ကလူတွေကြတ
ตีอย่างลงไปอ่ะจ้าได้จีกองๆลงมั้ยจ้าได้จีเนี่ยก็ไม่เอาไม่เนี่ยสรุปสิตะแกตําโบท่าได้หลูเนี่ยก็จารย์ปี่ด้วยหลูเนี่ยก็เราอัปพรีเชทไม่หลุดได้อยู่เนาะだแม้နိုင်ငံတကာหลูเนี่ยชี้ห้าอมวยนี่อสิสรุปสิอัปพรีเชทหลุดได้ตรุลาจีจ๋าแม้ลาเล่ลาจ๋าแม้อะไรสรุปสิดีเดต้าพ่นမျိုးลายเนาะดีหาโหยางซ่าไล่ลงเปี่ยวกวยซ่าลงไม่ชี้တော့หลูไม่ลาတော့ดาเนี่ยซ่าเองตรุดีต้าพ่นမျိုးหมู่ด้วยดีหาอ
ตัวนี้ก็ไม่ได้ทำอะไรเลยอาม่าอยู่นี่เนี่ยแต่พัฒนาจีดีจีราชิบาร์เลยอ๋อเอ็งเลยเดียร์นี่กลุ่นนี้จมอยู่กันเลยพัฒนาเดียร์นี่พัฒนาสนิทเนี่ยประมาณนั้นเอาโอชกันเลยแต่ว่าเอ็งเลยเดียร์มองว่าไม่สวยสักจะงงงงเลยก็ใจตัวเองเลยโอ้ประกันมาสิเนี่ยเสียอย่างจีมูพยายามจีดีประตูกูจะเอาเลยอารมณ์อะไรเอ็งเลยเดียร์มีตัวเย่เจสุพีเดลุเสียอีเมนต์ตัวเองสามารถคุยมาเยอะกว่าเลยแล้วเราทำไมปามก้าเสียอีดอดดันหัวเสียพีเดล
ခင်မှာသူအင်္ဂလန်နိုင်ငံကိုပြန်သွားပါတယ်ဘဝနိုင်ငံမှာ1945ခုနှစ်ကဘာကြီးမှာဒုတိယကဘာစစ်ဖြစ်တဲ့အချိန်တော့သူဟာအင်္ဂလန်ကဝန်ကြီးချုပ်ဖြစ်တဲ့ Winston Churchill နဲ့ရန်သူနိုင်ငံဖြစ်တဲ့ဂျပန်နိုင်ငံကဘယင်ဟီရိုဟီတိုစီကိုပမိုင်းပညာရှင်တခုအနေနဲ့မေတ္တာရက်ခံစာရေးခဲ့ဦးပါတယ်အဲ့ဒါဘာလဲဆိုတော့ဗမာပြည်ဗကံမှာရှိနေတဲ့ရှောင်းရည်ချင်းမှုအမွေနှစ်တွေဖြစ်တဲ့ဒီဖျားစေတီကူကြောင့်ပထိုးတွေဟာမြန်မာနိုင်ငံတခုတည်းနဲ့သက်ဆိုင်တာမဟုတ်ဘဲနဲ့နိုင်ငံတကာနဲ့သက်ဆိုင်တဲ့ရှောင်းရည်ချင်းမှုအမွေနှစ်တွေဖြစ်ပါတယ်တဲ့ဒါကြောင့်မလို့ဗကံမှာအင်္ဂလိပ်စစ်တပ်ကောဂျပန်စစ်တပ်ကောတက်မဆွဲဖို့ပမိုင်းပညာရှင်တယောက်အနေနဲ့မေတ္တာရက်ခံစာရေးခဲ့ဦးပါတယ်အဲ့တော့လေးစားသောအဖြစ်ပကံမှာစစ်တက်ဒီတက်မစွဲခဲ့လို့ဒီနေ့ကျွန်တော်အကောင်းဘက်ဂရီတိုင်းညီပါဖူးညော်နေရတဲ့ဖျားစစ်ဒီပထိုးကူကြောင်းလို့ကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။ဒါပေမဲ့စံကောင်းစရာကျွန်တော်1985ခုနှစ်မှာ Richard Scale အဆင့်ရှေ့ရှိတဲ့ငလင်လှုပ်သွားပါတယ်။ဘူဖရားလုံးဝပြုတ်ပြတ်သွားပါတယ်။ချာဖရားဇီဒီပထိုးကြီးတော်တော်များများလည်းထိပါတယ်။ဂျမန်ယာကြီးတဆူပဲအကောင်းဂရီညီပါချက်ပါတယ်။အဲ့ဒါကိုပြန်ပြီးတော့ပြည်ပြင်းမုံမှန်တဲ့အခါမှာဒါ UNESCO ကနေအကူအညီတွေပေးခဲ့မှုပါတယ်အဲ့တုန်းကမြန်မာနိုင်ငံမှာရှိတဲ့ပြည်သက်ဆိုင်နိုင်ငံဆိုင်ရာတမတ်ကြီးကနေပြီးတော့မှတောင်းယူရောက်သွားပြီးသူကြီးကျက်ပါတယ်။နောက်ပိုင်းကုလသမဂ္ဂနဲ့အဆင်မပြေတဲ့အခါကျတော့ကိုဖကူနောက်ကငါတို့ဗုဒ္ဓသရဏံစိရံတိတ်တထုဆိုပြီးတော့ပြင်လိုက်ကြတဲ့အခါမှာလက်ရာတွေကတော်တော်ကိုဆိုးဆိုးဝါးပြစ်စက်လက်ကကြီးလှုပ်လိုက်တဲ့အတွက်ကြောင့်မို့လို့ဆရာကြီးဒေါက်တာတန်ထွန်းကြီးတဲ့ပကံလက်သစ်ဆိုတဲ့ဆောင်ထက်မှာပြင်တော်ပြည့်ကြီးဆိုပြီးတော့အတက်လို့ကြီးလှုပ်ခဲ့တဲ့အတွက်ကြောင့်အခုချိန်မှာပြည်ဆိုင်ရာရည်ချင်းမှုစည်းရင်းထဲမှာမပါနိုင်တော့တယ်ဆိုတဲ့ဥစ္စာအဲ့ဒီအကျိုးဆက်တွေပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ဆရာပြင်တော်ပြည့်ဤဆိုတာနီးစနစ်တကြမပြင်ခဲ့လို့ပြက်ခဲ့တာပါเนาะရှေးအောင်အဆောက်အဦဘယ်လိုပြင်ရမယ်ဆိုတာသူရဲ့တတ်မှတ်ချက်တွေရှိပါတယ်เนาะအဲ့တော့အဲ့ဒီဟာတွေအတိုင်းပြင်နိုင်တဲ့ပညာရှင်ကိုလည်းကျွန်တော်တို့ကမွေးမြူထားပါတယ်ဒီလူတွေနဲ့ပြင်မယ်ဆိုရင်တော့ပြင်လို့ရှိရင်ကောင်းပါတယ်မပြက်ပါဘူးဆရာမကြီးရောခုနပြောတာတော့မှန်ပါတယ်ဘုန်းကြီးဌာနပြင်ရတယ်လို့ဆိုပေမဲ့ဘဲအချိန်အတွင်းပြင်ရမယ်ဆိုတော့အချိန်သတ်မှတ်ချက်ပေါ့လေအလွန်တရာမှတိုးတောင်းတဲ့ကာလမှာများပြားလာတဲ့အရေးအတွက်ကိုပြင်ခိုင်းတာဟာလွဲမှားတဲ့အလွန်တရာလွဲမှားခဲ့တဲ့အမှားကြီးပါပဲဒီတော့အမိတ်အာနာအယလှုပ်ဆောင်ရတဲ့နေရာမှာပြီးမြောက်ဖို့အတွက်အဲ့တော့ခုနပြောတဲ့မတက်ကြွတဲ့လူတွေပါတက်ကြွတဲ့လူတွေပါရောပြီးတော့မှတာဝန်ကိုခွဲဝေလိုက်တဲ့သူလိုဖြစ်တဲ့အတွက်ခုနပြောတဲ့ပြင်တော်ပြည့်ဤစကားပေါ်လာတာဖြစ်ပါတယ်ဗုဒ္ဓဘာသာစိုက်ကကြည့်ပြန်တော့ဖျားစေဒီပထိုးတွေကိုဒါတချို့သောဆရာတော်ဖျားကြီးတွေကလည်းပြောပါတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာပကံခေတ်ကတည်းကဆိုပေမဲ့ဂျားထဲမှာရှိလာခဲ့တဲ့မင်းအဆက်ဆက်ပေါ့ဟာလာအင်းဝခေတ်ညောင်ရမ်းခေတ်
ကောင်းကောင်းခေမဲဆက်ဆက်တရားလဲသူတို့ကုသိုလ်အနေနဲ့ပြုပြင်ခဲ့ကြလို့သားလျင်တည်ရှိနေတာအဲ့တော့ဒီခေမှာလဲဆက်ပြင်မှသာလျင်နှစ်ပေါင်း1700ပြီးတော့မှဆွေးမြေ့စာပြုလာတဲ့ဘုရားတွေကရေရှိတိရမှာမို့လို့ဒီဗုဒ္ဓဘာသာရဲ့ဒလေထုံးဆောင်ရဘုရားပြုပြင်တာကဒါဗုဒ္ဓဘာသာမှာအဆင်ရှင်လို့အချက်ဒါကြောင့်မို့ဒါမှန်နေဆိုတဲ့ဘာသာရေးပိုင်းဆိုင်ရာနဲ့ဒီရှေးဟောင်းတုတေသနဆိုင
ဒီကနေ့ကျွန်တော်တို့ကအဲ့ဒီပုံစံမျိုးကိုပြန်သွားပါတယ်။ဘာမှနိုင်ငံကဘာမှဗမာတနိုင်ငံနဲ့ရှိတယ်။ရခိုင်နစီယာဆွေးနွေးသွားလို့ဆိုရင်ယူနက်စကိုကတော့ကမ္ဘာအမွေအနှစ်ဖြစ်အသိမှတ်မပြုတ်တော့ဘူးဒီလိုတွေပြင်လိုက်လို့တလွဲပြင်လိုက်လို့အသိမှတ်မပြုတ်တော့ဘူးကျွန်တော်တိုင်ပြည်ဆုံးရှုံးမှုဖြစ်သွားတယ်။ဒီပုံမှာဆမိုင်းအနေနဲ့ဘယ်လိုကုစားနိုင်မလဲဘယ်လိုလုပ်နိုင်မလ
ဒီကျမတို့ကဟန်လင်းဆိုရင်ဗာဂျင်စီတီခေါ်တာပေါ့เนาะတကယ်ဟိုဒီတိတ်တတ်မဖြစ်သေးဘူးလူနေအင်ဂျင်လည်းတိတ်မထူထပ်သေးဘူးဆိုရင်အပြည့်နေတာပေါ့အဲကြောင့်ဟန်လင်းရဲ့ဘိတ်တနိုးရဲ့ဒီမှာပြဿနာနည်းနည်းရှုပ်နေတာတော့တရေခက်တရာပေါ့လူနေအင်ဂျင်ပြင်းနဲ့အရန်ကပ်ပြီးတော့မှဒီတရေခက်တရာရှိတာလည်းမော်စာရွာထဲမှာဆိုတော့အခါလူနေအင်ဂျင်နဲ့နီးစပ်ချင်းတင်ပြီးလဲကျမတို့မှာပြ
ဟိုတယ်လောက်တာတော့ဝင်ခတ်လိုက်တာတော့ဒါမျိုးလည်းရှိတယ်နော်ဒါလည်းမှားတာပေါ့လေအဲ့တော့ကျမတို့ကဗကန်းတစ်မျိုးလုံးကိုဒါမှန်ကန်တကယ်တာတကူကတော့ဗကန်းတစ်မျိုးလုံးကလူနေအိမ်ကြီးကိုဗကန်းမျိုးတွေရွှေ့ပေးလိုက်တာမှန်တယ်ဒါပေမဲ့အဲ့ဒီအထဲမှာလူတွေထွက်သွားတဲ့လူနေအိမ်ကြီးနေရာမှာဟိုတယ်တွေစီးပွားရေးလုပ်ငန်းတွေအစားထိုးဝင်ရောက်လာတာကြတော့လည်းမှားတာပေါ့နော်တမိုင်းမှာမိုးအောင
ဟိုတမိုင်းဆိုတာဟိုအမုန်းနေအညိုတွေထားဖို့ပုံတင်ငန်းသာယူပေါ့ဒီတင်ပုံတင်နေရလဲကျွန်တော်တို့အဲ့လိုမျိုးဟိုရှူတောင်းอ่ะထားတင်တာပေါ့ဘာသူတော့ဟိုအမုန်းနေအညိုတွေမပွားတင်နောက်ပြီးတော့မှနိုင်ငံသားတွေကသူတို့ကောင်းတာလုပ်တာလည်းရှိတယ်ဒါပေမဲ့သူတို့ကိုယ်တိုင်မဟုတ်တာလုပ်တာလည်းရှိတယ်ဥပမာဆရာကြီးလူစ်ပေါ့ဘာကဘုရားဘာသာပြည်သူ့ကရင်ကျင်းမှုနဲ့ပတ်တဲ့အတူအယမ်းကျန်လို
ไงเลยเด็กบางจังเลยสรตู้เมียมาทำไมลูกบูเมียมาทำไมยิ้มบูจ้าโอ้โหไม่จ้าจ้าวเสียจริงดูสิแกประมาณสาจ้าวเสียจ้าเป็นเราดูว่าจู่สาบประมาณทำไมประมาณทำไมโอ้ชูพิชทาร์ลูกพินจะในใจนั่นเดียประมาณเทนเรียวยีทาร์ลูกปงจะในพินเลยไอ้ลูกเมียมาทำไมรวยระเลยเบิดจะมาพี่บีโอทีมพี่พี่ไอ้ระบาดจังมาระเลยส่วนแต่กระพือรันทำเลวไอ้เงี้ยจ้าตัวเราเมียเมียเย่ทำไมปีนี้สิตัวเราเมียเมียยีไรเด็กค่ะจะมาดูแต่กระพือค่ะถ้าจะมาดูดีแต่กระพือจริงโอ้น้ำเลยเด็กค่ะแต่กระค่ะจะมาดูแต่เก็บบีซีมาชีเลยค่ะเอดีกูยาวดีรูดีพี่ตัวเองเมียมาหูไม่จวนหรอกเนาะไอ้เราไอ้มาไอ้มาจะเราโมดีไม่จวนนะเท่ากูที่ช่วยกันจะเราพี่ว่าละมังกรเราจะใช้จีลูสก้าตีเนี่ยเจ้าสาวบอกยานในชีวิตช่างเลยอินเดียมาตันนี่คิดเป็นมาตันนี่ทิ้งแชมป์ไปเลยตีอยู่นั่นหรอคิดเป็นมาตันนี่แชมป์ไปเลยอะไรดีมาเสียดายตู้ไปสุดท้ายไปแล้วจนเราละมือเนี่ยเนี่ยว่าแต่ส่วนนี้เราใช้เงินเยอะจนเราไม่จีมาแล้วสุดท้ายดีจริงๆมุทิ้งตีเนี่ยพอแต่มุท่านาเลหูเนี่ยเสียอยู่หรือปัญญาชนีแต่มุท่านาเลหูกวนนี่ละกวนนี่ละแต่ผมชิบกูวุ้นจีเลยไปเจอเนาะวุ้นจีอ่ะนาเลยเราไม่เลยอะไรจนเราติ้งน้ำเลยเนาะทุกท้อที่พวกว่า initiative กันเราตัวเราได้ตัวที่สุขายุทธ์พี่ไอ้เมื่อเรียดเกี่ยวจริงจริงมุทิ้งได้ยังยาวตลอดแต่หมดสุยากะไม่อยู่ในเรื่องลูกโยนให้ไม่อยู่ในตัวเลยป่าตลอดป่าก็ป่าเมย์ทุกท่านเลยไปจริงจริงมุทิ้งได้ยังไงมาเกี่ยวที่ทิ้งได้เนี่ยตัวว่าตัวเราได้ป่าเวมาเลยไอ้ไอ้นี่อะไรบ้างเลยไม่จริงจริงมุเมื่อเนี่ยที่ทิ้งได้มุนอกจากนี้เวลาก้อนส้มลูกทิ้งได้ไหนไม่สวยใจเอาสุนีนี่ว่าดีแค่ไหนมาจะเอาลูกเชิดสุนีนี่จะย้อนสูนี่จะรู้ไงพี่เองงานนี่วิโดวิ่งเอาสุนิทาดูเลยสุนิจะดีกว่าเลยน่าสนใจชื่อจาวอย่างพี่สิเกเรหายเชี่ยงสาวูดีพี่สิเกเรที่จันทร์ดูยังจิ้มอุ้มเห็นที่เลยสิเกบีว่าบ่าวีแต่ไอ้จ้าอะไรเดียวสิเกเราพี่เดียด้วยสบีเจ้าสีบัวด้วยคุ้มจุดทำเองซะกูยอดเด็ดเชียร์นี่วิวดาริวมีอะไรส่งเปลี่ยนวิธีเดินบัวจนเราดูรู้ว่าเดี๋ยวดูยูซ่าบ้าเลยแล้วตลอดมาส่วนเนี้ยเจ้าสีส่งชมูเลยอ่ะเราสวยงามเสียเรามีอะไรชิลอะไรบ้างนะ
ပလုတ်ပြပြပါနော်နောက်ကြတာပါမရှိဘူးပါနော်လှုပ်ချင်ဆိုရင်တော့ခုချိန်တွေနောက်ကြတယ်လို့တော့ပြောရရတယ်နော်ပုံမျိုးသားရင်ကျမှုအမွေအနှစ်ပစ္စည်းကိုပုဂ္ဂလိကကိုလွှဲပေးလိုက်တဲ့ဆောင်ရွက်ချက်တရားဝင်မဝင်ဆိုတဲ့ဟာပေါ့တကယ်လို့တရားဝင်မှုဆိုရင်တော့ဒါပြတ်မဲ့သူ့အနေထားတိုင်းပြန်ရှိမယ်ဒီညမှာဘုသူကအတင်းတော့လို့ဒီလိုဟာတွေအကုန်လုံးထိန်းညှိပြီးတော့ဟိုထိန်းချောင်းတော့ညှိနိ
ဒီဘက်ဟိုတယ်တွေကဒီညင်းမှုတွေနေတယ်မှာဟိုတယ်ဆောက်တာနေအများကြီးအဲဒါဆောက်တယ်လို့ပြောရတယ်ဆောက်တယ်ဗျဟုတ်ကဲ့အဲ့ဒါမဖြစ်သေးဘူးစောင့်မယ်ဆိုရင်တနေ့ကျတော့လောက်တဲ့သုံးလုံးမှာလည်းလောက်တယ်တတ်မှာလောက်စီးနေကန်းလည်းလောက်နောက်ကြရဲဆိုတော့မရှိဘူးပေါ့စားလို့တဲ့အချိန်ကနေပြီးတော့ပဲကာဝယ်သွားမယ်ဆိုရင်အများကြီးမိပါသေးတယ် ဒီဗီဒီဘေးစီစဉ်အပြင်ကျိုးစွာရဲကျွန်တော်ဒီဆွေးနွေးနေရကြောင်းအရောဒီမှာရေဘူးအမွေနဲ့တိထင်းသိမ်းဖို့နောက်ကျနေပြီလားအကောင်းဆုံးဘယ်လိုထင်းသိမ်းကြမလဲဆိုတော့ကျွန်တော်ဆွေးနွေးနေရပါအခုဆက်ပြီးတော့ဇာတ်လို့ဆွေးနွေးစီစဉ်တာကကျွန်တော်နိုင်ငံငါးခုမှပြန်ဖွင့်ပြလာတယ်စကားတွေဖွင့်လိုက်တယ်ပြီးတော့အဆောက်အအုံတွေလိုလာတယ်နေရာတွေလိုလာတယ်အဲ့တော့ဒီဖွင့်ပြမှုနဲ့အတူကျွန
ဒီလိုမျိုးလုပ်ရင်ဒီဟာကိုစိတ်ဝင်စားမယ်ဆိုလို့ရှိရင် support လုပ်ရင်ကောင်းပါတယ်သူ fund တွေပါတယ်ထောက်ပြီးတော့ပါရေးရှိ sustainable development ဖြစ်နိုင်အောင်ဆိုရင်တော့ developer တွေရဲ့အထောက်ပံ့ကလည်းလိုပါတယ်ဘာလို့ဆိုတော့တကယ်ငွေကြေးအရင်းလေးကိုပံ့ပိုးနိုင်တာက developer တွေပါဒါပေမဲ့တို့ကလည်းငွေကြေးအကျိုးအမြတ်တစ်ခုတည်းကိုကြည့်လို့တော့မရပါဘူးဒီရှေးဟောင်းအမွေအနှစ်ဆိုတာကလည်းနေရာတိုင်းမှာမရှိပါဘူးသူ zone လေးတစ်ခုလိုဟာမျိုးပါပဲအဲ့တော့အဲ့ဒီပတ်ဝန်းကျင်လောက်ကိုပဲကန့်တတ်တဲ့ zone လို့ပြီးတော့မှထိန်းသိမ်းမယ်ဆိုလို့ရှိရင် အများကြီးထိန်းသိမ်းဖို့မလိုပါဘူး။ဆရာဦးမှာနောက်ခုလောက်မေးချင်ပါတယ်။ဒီခုကတော့ဒီရှေ့နေမြကွန်ရက်ကတောင်းဆိုနေတဲ့ကိစ္စပေါ့။ဒီတရားရုံးချုပ်ကြီးရဲ့ဟိုဘက်ကရဲမင်းကြီးရုံးရင်ဒါတွေကိုပြန်ပေးပါ။တရားစီရင်ရင်နဲ့ဆိုင်တဲ့ကိစ္စတွေပဲသုံးပါ။ဒါမှမဟုတ်ရင်ယင်းနည်းမျိုးနဲ့မကော်မရှင်သူတရားဆွဲမယ်ဆိုပြီးတော့သူပြောတယ်။ဒီအဆောင်နှလုံးဘယ်လိုနည်းနဲ့အကောင်း
มันเล่าไหนมึงส่วนเนาะเล่าไหนเนี่ยหรือตาวงเบียร์อะไรเราปูเต็มตัวมันรถที่มันนะโบจูโบอันจูแรงอ่ะโบจูจ้าสูงเงินนี่อ่ะบ่สาวงูรอแต่เราว่าเดียวกันเทงเต็มอีรอตรงนั้นนี่สาวงูรอเล่าหนึ่งแต่ดีรู้สาวงูส่วนของเจ้าหนูไปรู้เทงเต็มเลยที่สาวงูเลยตู้เย่มูยังฟังเสียงอะไรเจ้าหนูว่าเล่าไม่ยากหรอกบ่เนาะยี่สิบอจูมีอะไรมาสิบเทงเต็มหมดสุดแล้วมาพิจารณาเนาะไอ้เราที่งานนี่พี่เรามาไทยเต็มเนี่ยจูมีอะไรยากพี่เรามายินดีมุอันนี้ตาระเนาะการใช้ฮาริเดย์อันนี้ตาระเราเลยมาพิจารณาสิ่งเดียวเนี่ยลูกสาวไหนแม่จะไปเราพาจะไปเราแม่ลูกน้ำมีสวยนอนด่าเนาะเราตัวบอดดูมาเลยโอเคชื่อจะมาเราเสียมาอยู่มีจินาก็ยี่เกลือสุยาลูกเขยเลยเว้ยสุยาเลยสั่นลงนิดละรำดีจนนั่นโดยรีพยันสาวเด็กอีสาวเนาะแต่ยาที่ชั่วเลยวิบันจาระที่มาตรงเนี่ยเป็นสันนิบุตรเกเรนนุบิญาตันบุชีเดยามาอุ้มเห็นเด็กด้วยตันบุชีเดพิซีเวราพยาไรมาเตยนาพยาระดีด้วยบัจจปูตงบุเท่าพยาไรชีสมัยเด็กดีเล่าดีเล่าเขยสูดีปอมาอ๋อละชีสุยานี่เนี่ยเปลี่ยนเต้นเนี่ยเปลี่ยนเต้นเนี่ยเกิดสาเหตุเปลี่ยนไปตู้เย่ตั้มมาเช็คกับตู้เย่นี่เนี่ยตีเตะได้บ่มาเสพเศร้าไรดาวเราลงมาบ่เลยสูบาร์โอมาปะกู้กัมบูร่าตารีนันโรนั่งงานเด็กมาตู้เล่เศร้าพยาระเราสิเลยสิบีแม่ตู้เย่นี่อาโก้กูสูบปะกันมาเราส่งไปเอร่าวีบันจาร์เราหมั่นด้วยบ่ปะกันจาร์เราหมั่นด้วยเราตู้เย่มูยินเนี่ยก็อุตส่าห์กูตู้พอยาสิเลยอุตส่าห์เลี้ยงเทงเทงดีพยาพี่เรามาตู้เนี่ยมันล้ำมากมาเว้ยนั่นเราเปลี่ยนเลยตีเศร้าพยาสูเร่มูวาระกันเลี้ยงไล่หน้าแม่สถ้าเลยไปเชื่อว่านั่นเราดีลูชิกไปบาลาสุดเลยทัวริซึมแอทแทคชั่นที่คู่บอลีอะไรภาษาปูโกนี่ได้ไม่พบละเล่าเต้นกันกี่สาระคิดแต่เมียนั่นเราดีไล่สาวโบราณรู้บ่สั่งนี่เนี่ยตะคุณคู่เราเมียนั่นสั่งจอสุยเบอร์รี่เลตเตสบ่เนาะแต่เราส่งนั่นเราตัวมันเดลีฮะเมียนั่นสั่งจอช่วยนั่นเราสุดเลยตีชิมัวดาบีมันเดลีเนี่ยตะเก็บยาอยู่ไปมันเดลีสุจงลีเนี่ยฮัลโหลนั่นเราลีเนี่ยสุดเลยฮะ
다장 만드리 난도 어디 사우다 마네. 다음에 또 물아 내야 막 꽃이 어디 사우라이다 마네. 알아도 왜 감보다 다리 난도 아래 또 내야 막 롱아 꽃이 변래 어디 사우라이다 마바래. 그럼 바간 난도 자로 아쿠 나빠이 쉐비 양비 어디 사우데. 그럼 난도 이런 내내 미안하나 뭐 쉐봉 이런 난 난도 그래. 난도 네구랑 시다비. 뼈라이 물 로케래. 뼈라이의 롱아 산에 바다 윤자이 무조 생각 티구 로케래 두디아오 니네. 대개는 비게래 이제 방 송바다래. 지시아이 캐몽이 뚜에 지가에서 뼈래마 딱구만 없이 이러면 외텐 외타이 탱탱탱 탱탱 타이데 롱간 사운다리 아소야가 롯사모 인단 아내게 디범어 빈텐 뼈텐다리 아쿠 못롯텐 나올라 롯텐네 에라로 냥이 만바래 디로 블로 다로 호 버젯 쾌외 무 아파이마 나비로 다 셰롱아 네 셰롱아 소라 호 시아이 타이 소로루 아이로 디니야마 바윈나네 소로 뇽조 ညွန်ကြိုင်းမှုကျုပ်တို့ယဉ်ကျေးမှုဝန်ကြီးတို့ရဲ့ဒီပြလိုက်ပေါ်တံပိုးထမှုပြလိုက်ပစ္စည်းဘလို့စုဆောင်ရမယ်ဆိုတော့မူဝါဒအပေါ်မှာသူတို့နားလည်မှုကျွမ်းကျင်မှုအဲ့တော့ဒီတော့ကဘလို့ဖြစ်ခဲ့တယ်လဲဆိုရင်ဟိုပြလိုက်မှုကလည်ဆရာကြီးဦးမင်းနိုင်တို့လို့တကယ်ဟိုပစ္စည်းဆရာကြီးလည်းဖြစ်တယ်မနုဿဗေဒပညာရှင်လည်းဖြစ်တယ်အဲ့တော့သူတို့ကိုနှိုက်ကတံပိုးထားပြီးတော့ဒီသူတို့
ဒီမှာတကယ်မြန်မာနိုင်ငံပကြီးပပုပြပွဲဆိုပြီးတော့ကျင်းပပါကျင်းပတဲ့ပြပွဲကအမျိုးသားပြလိုက်ကနံပါတ်1ရွေးပါအဲရွေးပြီးတော့မှသူမလို့ခြင်းတဲ့တခြားပကြီးများကိုသာလीကျန်တဲ့လူတွေဝယ်ခွင့်တူတယ်အဲ့ဒီစနစ်ဟာဆိုရင်အရန်ထိတ်တန်းကြတဲ့ဒီတကယ် classic ပကြီးကားရဲ့ဈေးနှုန်းကလည်းအရန်မြင့်လာတယ်မြင့်လာတဲ့အချိန်မှာစူးစောင်းရမှာဦးတော့ပြတိုင်းမူရီကတော့နားလဲတာပေါ့တို့ရတွင်ဘတ်ဂျက်ကလည်းမကျဘူး တင်ပြတဲ့အခါမှာလည်းပဲအပေါ်ကအုတ်ချုပ်တဲ့လူတွေတဖြည်းဖြည်းပြောင်းလဲလာတဲ့အခါမှာသူတို့ရဲ့ပြပြတိုင်းမှာပကြီးကားတွေလည်းတော့များနေပြီထပ်စုဖို့လိုပါအောင်မလားဆိုတော့အင်မတန်မှအားနေတဲ့အတွေးခေါ်ပေါ့နော်လွဲမှားခဲ့တဲ့အတွေးခေါ်တွေရောက်ဆက်လက်စူးစမ်းခွင့်မရတော့လောက်နှီးပါလောက်ဖြစ်သွားပါတယ်ကျမတို့လက်ထက်မှာတော့ဘာလို့ခဲ့လဲဆရာကြီးတွေကို request တုတ်ပြီးတော့ကျမတို့ရှော့ဈေးနဲ့ရောင်းပါလို့ပြောတဲ့အခါတကယ်ဆရာကြီးတွေဒိတ်တဲ့ဆရာကြီးတွေရောက်သူတို့ရဲ့တန်ဖိုးကတော့အကြမခံဘူးပကြီးကား ပြတိုင်းမှာရှိစေခြင်တော့ကျွန်တော်လှူပမယ်ဆိုပြီးတော့လာသူတဲ့အတွက်တကယ်နာမည်ကြီးဆရာကြီးတချို့ရဲ့ပကြီးကားတွေကသူတို့ကိုယ်တိုင်လှူလို့စူဆောင်းရရှိနိုင်ပါတယ်ဆရာအနေနဲ့ဆွေးနွေးပေးစီစဉ်တာကဒရမ်မဲတွေပေါ့ကျွန်တော်တို့ရဲ့ယုံကြည်မှုတွေရိုးရာတွေသူသဖြင့်ဆရာမကြီးပါဝင်တိုင်းသားတွေရဲ့အစင်လာတွေပေါ့ဒါတွေကတဖြည်းဖြည်းနဲ့ပြောင်းနေရှားပါလာဒါတွေကျွန်တော်တို့မမြင်တာတဲ့
ဒီအချိန်တိတ်လို့တဲ့စိတ်ရှိတာမျိုးတွေကကျွန်တော်တို့ပြည်တော်စုတနင်္ဂနွေလုံးအတွက်ပြန်ပြီးတော့ကောင်းကျိုးပြုနေတာပေါ့အရင်ကတော့တိုင်းတိုင်းမှာရှိခဲ့ဒါပေမဲ့စစ်ဆိုရာဖိထားတယ်မတိုင်းတိုင်းသူစာသူတင်လို့မရဘူးရင်ကျင်းမှုတွေပွဲတွေတိတ်ပုံမှန်လေးလုံးလို့မရဘူးဒီခေတ်ကျတော့လည်းပွင့်လာပြီလေဒီအချိန်မှာနောက်ကျသွားပြီလားဘယ်လိုနည်းနဲ့ ဒီမွေးနေ့တွေထိန်းသိမ်းနိုင်မလဲဆိုတော့ကျွန်တော်ပြောခဲ့တယ်လို့ပေါ့နောက်မကြသေးဘူးတဲတဲလေးတွေမှာပါတော့အဲ့တော့အချိန်မီအောင်ဟိုတဲ့ပေါ့ဝိုင်းလုံးနိုင်ကြဖို့เนาะဟိုအစိုးရဘက်ကပြည်သူဘက်ကအစိုးရဘက်ကလည်းလုတ်ခွင့်ပြုစရာရှိတာတွေမြန်မြန်တက်တက်လုတ်ခွင့်ပြုเนาะဒီနေရာမှာငွေကြေးဘတ်ဂျက်ဒီကိစ္စတွေပါလာတယ်ပါလာတဲ့ခါကျွန်တော်တို့ပြည်တွင်းအလှူရှင်တွေလည်းပြည်သူတွ
နေဥပောင်းနိုင်မှုလို့ပါတယ်ဒါပေမဲ့တခါအဲ့မှာပြဿနာပါလာတယ်လေတစ်ကတိုင်းသားစာတင်ကြမဲ့ဆက်ဆက်မခန့်အပေးဖို့လာစာပေးဖို့ပတ်ဆံလိုလာပြန်အောင်နောက်တစ်ခါတေယုန်ညနန်းနေပြူစုရမယ်အဲ့အတွက်ပတ်ဆံလိုပြန်အောင်တခါဒါတွေကိုပုံနှဲ့ရမယ်ပတ်ဆံလိုပြန်အောင်ဟိုတိုးရစီရတော့ပြောပါတယ်မြန်မာနိုင်ငံကဆင်းရဲတယ်ဒါပေမဲ့တတိများတယ်တဲ့အော်တတိတွေအလှပြီးတော့ပူပေါင်းလုပ်နိုင်ဖို့ဒီဟာတွေပါလိုတာပေါ့လေတတိလေးပဲအချိန်နဲ့တတိလေးတအားတိမ်ကောတိမ်မျိုးမသွားခင်မှာဟိုလုံနိုင်ကြဖို့လိုတာပါဒီလူငယ်တွေပါဝင်ပေါ့ဒီအနုပညာလုပ်ငန်းတွေလုပ်နိုင်တဲ့လူတွေကတချို့လည်းမသိနားမလဲလို့ပေါ့နောက်အစိုးရပါဝင်ပေါ့မသိနားမလဲလို့မထိန်သိမ်းဘူးဆိုင်တို့ကြတော့သိနာလေတယ်ဒါပေမဲ့ထိမ့်သိမ့်မှုကအကန့်အသတ်တွေရှိနေတယ်အဲ့တော့အဲ့နှစ်ခုကြားမှာအဆင်ပြေအောင်ဘယ်လိုကျွန်တော်တို့ဆုံးရှုံးတော့မဲ့အမှုဆုံးရှုံးနေတဲ့အမွေနှစ်တွေကိုထိမ့်သိမ့်ကြဒီရန်ကုန်နဲ့မန္တလေးမှာဟိုမြို့သားယဉ်ကျေးမှုနဲ့အမှုပညာတက်ကတူတွေရှိတယ်နောက်ရန်ကုန်နဲ့မန္တလေးမှာအမှုပညာအထက်တန်းကျောင်းများဆိုတာလည်းရှိပါပဲနောက်တစ်ခုကတော့အခုအမရွေရယဉ်ကျေးမှုအစိုးရကရည်တည်ပြိုင်ပွဲကိုမြန်မာတိုင်းရင်းသားတို့ဤ
ยัวยินเจมุสุกะเยติแตงกวยสุบิ่แล้วตะเซนเลตะตะเมตุเตมะมุลีတော့တွေ့ပါတယ်အဲ့တော့ဒါတွေကတော့ဘာတွေ့ရလဲဆိုတော့တိုင်းသားတွေရဲ့အစိုးကအတီရေးလက်ပါပါတော့အဲ့ဒီပညာတွေကိုတော့တော်တော်လေးလာလာလေးရှိပါတယ်လို့မြင်ပါတယ်သို့တော်လည်းပဲစောင်းဆရာတို့တင်ဆွေးနွေးသလိုယဉ်ကျေးမှုဆိုတဲ့ဟိုခန္ဓာကတော့အမတမ်းမှကျေပြတ်မှာအမတမ်းကိုကြီးမှပါ ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းကညီမယဉ်ကျေးမှုအမွေအနှစ်တွေထိန်းသိမ်းမှုနောက်ကျနေပြီလားဘယ်လိုအကောင်းဆုံးထိန်းသိမ်းရလဲဆိုတဲ့အကြောင်းဆွေးနွေးကြပါအဲ့တော့အဆုံးသတ်လေးပေါ့တယောက်မိခွန်းတစ်ခုစီနဲ့ကျွန်တော်အဆုံးသတ်ချင်ပါတယ်မိခွန်းကတော့ဘုံမိခွန်းပါပဲကျွန်တော်နိုင်တဲ့လောက်ထိန်းသိမ်းကြဒီအမွေအနှစ်တွေခုရှုထောင့်နေခုပေါ့အကောင်းဆု
ไอ้เนาะอเส้นเส้นเทิงเต็งเงี้ยโหลดอ่ะเนาะอะคุณดาวทรงที่ปုံที่ขึ้นเลยล่ะเนาะดาดาดาลงอ่ะโหมูละปုံสารมันเป็ดเทิงเต็งอ่ะเลยสุดแล้วคอนเซ็ปต์ตะคูเนี่ยท้าแก่ไปเลยส่วนชื่อโรงพยาบาลที่ปုံขึ้นมามาหมดป่ะเนาะไอ้เนาะปิ๊บเปลี่ยนเนี่ยฮะเทิงเต็งเนี่ยฮะถัดดูเนี่ยฮะดาเนี่ยโหคิดอาชีพเนี่ยจังเราปิ๊บเปลี่ยนเทิงเต็งเงี้ยล่ะป่ะอนาคตไหนงานนี้มาสุดแล้วตรุดีชาติสีเนี่ยฮะล่
ဆက်သုံးအောင်ပုံစံအဆင့်ဆင့်ပြောင်းလဲလာတာပါအဲ့တော့ဒီပြုပြင်ထိန်းသိမ်းတာဟာမူလပုံစံမပြတ်ဆိုတဲ့ကွန်ဆက်တစ်ခုတည်းနဲ့တော့ဟိုမလုံလောက်ဘူးပေါ့နော်ထိုက်တင်တယ်လို့ပြုပြင်ထိန်းသိမ်းဖို့လိုပါတယ်ပြီးတော့ပြုပြင်ထိန်းသိမ်းတဲ့အခါမှာလဲခုနကတုန်းကကျွန်တော်ပြောခဲ့တယ်လို့ပဲရှေးဟောင်းအမွေအနှစ်ဆိုတာနောက်ဆုံးအုပ်ပုံအထိကြာနေတဲ့အထိတောင်မှဟုတ်လားတံပိုးထားလို့
ဒီညာရှင်တယောက်အနေနဲ့ဘယ်လိုထင်းသိမ်းတယ်မှာဝင်ကြီးဌာနတစ်ခုတည်းအစိုးရတစ်ခုတည်းပြန်မျှတာမကတတိုင်းပြည်လုံးကြဲကြဲပြန့်ပြန့်ပေါ့အသိပညာပေးပြီးတော့မှပြည်သူတွေကိုနှိုက်ကဒီရင်ကျင်းမှုအမွေနှစ်တွေပေါ်မှာချင့်မြှန့်လို့လာတယ်တန်ဖိုးထပ်တတ်လာတယ်ဒီရင်ကျင်းမှုအမွေနှစ်တွေကိုထိန်းသိမ်းစမ်းဆောင်ရမယ်ဆိုတဲ့အသိစိတ်ဓာတ်တွေဝင်လာဖို့အရန်အရေးကြီးတယ်လို့မြင်ပါတ
ပြီးတော့မှဒါပြည်သူကိုဒီပညာအသိပညာတွေရတော့အောင်စင်စက်မပြတ်ပညာပေးတဲ့နီလန်နဲ့ကျွန်မတို့လှုပ်ဆောင်တင်တယ်လို့ယူဆပါတယ်ကျေးဇူးပါဆရာကြီးနေနေရောဘယ်လိုထိန်းသိမ်းတဲ့လို့ထင်ပါဘူးအနေနဲ့မိနာကတော့ထိန်းသိမ်းတဲ့နေရာမှာမူလအင်ဂျင်မှုလူပညာပုံစံမပြတ်ပဲပြန်လည်းပြီးတော့ထိန်းသိမ်းတင်ပါတယ်လို့ဆရာရဲ့ဆွေးနွေးချက်ကိုထောက်ခံပြီးတော့သင်ပြပါဆရာဘယ်လိုထိန်းသိမ်းလဲနောက
ไอ้หลูเราบ่อหลูชินนี่ฮล่ะอหลูชินนี่ก็แลที่อติเสิทธิ์ได้สิล่ะบ่เราก็ไว้วนลงไหนรู้ชินหันเจนญีนี่แลลงไหนเนาะโหเตเตเลเลียมาเปียวๆบ่เปียวเลยเฉยมีตัวเนี่ยโดมวยเนาะเราเปียวๆบ่ยอมตัวบ่เจ๊ดิมาเลยเราทีนี้อุษาซวยในฤาจารย์ปิ้วจัดฤาแลน้าเสียนตัวเลยป่วยตะคูลงเนี่ยฉုံပြီးတော့ก็ต้นเนี่ยเยซวยเตยผ่อท่าได้ก็ต้นชวยอยู่เนี่ยต้องตัดฉัดฤาแลน้าเสียนจริงออกมา ဒီမှာတကွက်တကွက်မှာတော့တာဝန်ရှိသူလူကြီးမင်းတယောက်အနေနဲ့ရှင်းအောင်အမွေရှင်းအောင်အစားအဦးတွေဟာကျွန်တော်တို့နိုင်ငံရဲ့အစားထိုးများတဲ့အမွေနှစ်တွေပါနိုင်ငံတိုင်းတိုင်းကာကွယ်ဆောင်ကြောက်ကြဆိုပြီးတော့ကြွကြော်တဲ့အကွက်ဖြစ်ပါတယ်အဲတော့ပြည်သူတယောက်အနေနဲ့ဒါကြောင့်ရှင်းအောင်အစားအဦးတွေကိုဟိုတယ်တွေလုပ်ဖို့ခွင့်ပြုလိုက်တာပေါ့ဟုတ်လားဆိုပြီးတော့မြင်မြန်ထားပါတယ်အဲ့ဒီ
ဒီမှာဝင်နေတဲ့ထိန်းသိမ်းမှုနောက်ကျနေပြီလားအကောင်းဆုံးဘယ်လိုထိန်းသိမ်းနိုင်ကြမလဲဆိုတဲ့အကြောင်းဆွေးနွေးကြတာဖြစ်ပါတယ်ဥဆောင်ဆွေးနွေးသူတွေရောပါဝင်ဆွေးနွေးတဲ့သူတွေရောပြည့်တဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ဒီနေ့မှာပါဝင်ဆွေးနွေးသူတွေရောပါဝင်မဆွေးနွေးတဲ့သူတွေရောထပ်ပြီးတော့ကြည့်ရှုခြင်းနဲ့ထပ်ပြီးပြောစရာတွေရှိရဆိုရင်ကျွန်တော်ရဲ့ www.dbb.com မှာလည်းကြည့်နိုင်ပါတယ်ဖေးစ်ဘုတ်မှာလည်း dbb.go ရှာပြီးတော့ကြည့်နိုင်ပါတယ်ဒီဘက်ကိုစာရေးသားလို့ရဆိုရင်တော့ dbb@dbb.no ကိုရေးသားနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးသားထက်ပါ